channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်လာပြီးဒီမိုဘိုင်းအပလီကေးရှင်းမှာကြိုးဆိုပါရတယ်။ဒီနေ့ဒါအတွက်နေလာရဲ့မင်္ဂလာခါပေးစီစဉ်မှာဖြစ်ပါတယ်။ခွန်ရသားများအားလုံးဆွေကြီးချမ်းသာခြင်း၊ကိုကြီးချမ်းသာခြင်းနဲ့ရှိကြပါစေ။ဒီနေ့ဒါအောင်လည်းမင်္ဂလာတရားအောင်နဲ့ညီချင်းကြံနေထိုင်နိုင်ပါစေလို့ဆုမွန်တောင်းအပ်ပါတယ်။ဒီနေ့မှာခွန်ရသားများအားလုံးအတွက်မင်္ဂလာခါပေးတဲ့ကိစ္စမျိုးတွေ၊ဆောင်းရှောင်းကိစ္စတွေ၊အကျိုးပေးမဲ့ဝယ်စားသုံးဆောင်အယောင်တွေ၊လက်ကီးနံပါတ်တွေ၊အညံ့အစိုးတွေပြပြစေမယ့်ရည်ရွယ်အစဉ်တွေစသဖြင့်အကြောင်းအရာဆုံးဆုံးလေးလေးကိုပြောပြချင်တာဖြစ်တယ်။ဒီနေ့မြန်မာတက်ကေ1383ခုသတင်းကြိုလဆန်း14ရက်အင်္ဂါနေ့ပဲဖြစ်ပါတယ်ခရစ်နှစ် 2022ခုနှစ်အောက်တိုဘာလ19ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက်9:33မိနစ်ကအောင်းတက်ပါတယ်မနက်6:21ကနေထွက်ပြီးညနေ9:49မိနစ်ကနေဝင်တယ်လက်နေရက်ကအရှိတောင်ရက်ဖြစ်ပြီးတော့နေ့နေရက်ကအနောက်မြောက်ရက်ဖြစ်တယ်ခီးတွေရှောင်းမယ်ဆိုရင်လည်းအနောက်မြောက်ရက်ကိုရှောင်းပြီးသွားပါစန်တီယာရက်ကမြောက်ရက်ပဲဖြစ်ပါတယ်လက်သမားမြေခံရတော့ဂလုံးမြေခံပြီးတော့ချမ်းသာမှုကြွယ်ဝမှုတွေကိုပေးတယ်ဒါကြောင့်ဂလုံးမြေခံနဲ့ဒီရက်ဒီမှာပြင်အောင်အိမ်လေးတွေတဲလေးတွေဆံငန်းလန်းငန်းဆောက်တာတွေမြေချင်းတူးဆောက်တာမျိုးတွေအထူးပဲဆောင်ရွက်လို့ကောင်းတယ်တိတိမြေခံရဒီနေ့ကုနေမြေခံပြီးတော့ဥစ္စာဒနာကိုပြည့်ယုံစီတာဖြစ်တဲ့အတွက်ဒီနေ့ကုနေကုနေမြေခံတဲ့နေ့ရက်ဒီမှာတော့ခိုင်မာတဲ့ရေရှည်တည်တဲ့နဲ့အိုးဝင်တိုက်တာဆောက်ဦးတွေဆောက်လို့တာတိုင်ထူတာပနက်ရိုက်တာမျိုးတွေကတော့ဒီမှာဆောင်ရွက်လို့မကောင်းသေးပါဘူးဒီနေ့ကရက်အစားဖြစ်တယ်လို့ရက်တကုန်နဲ့တိုက်ဆန်နေတဲ့နေ့ရက်လည်းဖြစ်ပါတယ်ဒီနေ့ကတိတိရတော့လာသန်းတိတိ143စင်ရင်းတဲ့ဘောဆောင်နဲ့ရေဒါတိတိကြောင်းနေတဲ့နေ့ရက်ပါဒီလိုနေ့ရက်ဒီမှာမိဖြစ်ကျင်တာတွေကိုအချိန်ပြေးပြီးလှုပ်သွားနိုင်ပါလိမ့်မယ်ပါလို့လို့ဒရီမလွတ်ပါနဲ့စင်စရာအမှောင်ယွင်းလေးတွေနမောနမဲလောက်ရာကနဲ့ကြီးကြီးမားမားပြဿနာတက်တာမျိုးတွေကြုံရတတ်ပါတယ်စနေအုပ်ဆိုတဲ့တီထီဖြစ်တာကြောင့်ဆက်လက်နဲ့ထုတ်လို့တာမျိုးတွေဓာလန်လန်နဲ့ထုတ်လို့တာမျိုးတွေခရမ်းမီကြောင့်ထုတ်လို့တာမျိုးတွေအရက်ဘီယာထုတ်လို့တာမျိုးတွေဆောင်ရလို့ကောင်းပါတယ်ရန်စကန်ကိုတင်ပတ်တာတရားခဏတွေကိုဖမ်းဆီးတာမျိုးတွေအထူးပဲဆောင်ရလို့ကောင်းပါတယ်လက်လျှော့ထားတဲ့အလုပ်တွေကိုတကြော့ပြန်လဲလုပ်ကိုင်ခြင်းဖြင့်အောင်မြင်မှုတွေဖြစ်ပေါ်လာနိုင်တယ်အတိတ်ကလုပ်ခဲ့တဲ့ကောင်းကျိုးဆိုးကျိုးတွေကိုဒီနေ့မှပြန်ခံရတတ်တဲ့နေ့ရက်ပဲဖြစ်ပါတယ်ဝေးကြီးနဲ့ပတ်သက်ပြီးတော့အထူးအဆင်ပြေမှုတွေရှိတတ်တယ်လက်လွန်နာတဲ့ငွေတွေဆုံးဆုံးတော့မယ်ထင်ထားတဲ့ငွေတွေအကျွေးတွေပြန်ရလာနိုင်တယ်ဆိုတဲ့အနေအထားမျိုးကျွန်တော်တို့ဒီနေ့ကိုတွေ့ရတယ်တရားအားထုတ်တာဘာဝနာပွားများတာမျိုးတွေကမ္ဘာထမ်းရှုမှတ်တာမျိုးတွေအထူးပဲဆောင်ရွက်လို့ကောင်းပါတယ်ထူးခြားတဲ့ဉာဏ်စဉ်တွေရလာတတ်ပါတယ်လျှက်စစ်ပစ္စည်းဆိုင်လျှက်စင်နဲ့ပတ်သက်တဲ့ဆက်နွယ်ပြီးလောက်ရတဲ့ကိစ္စမျိုးတွေအထူးပဲအဆင်ပြေတတ်တယ်ဖုန်းတို့ဘာတို့တွေအဆင်ပြေနိုင်တယ်ပေါ့ဗျာအလုပ်တစ်တွေစတင်လဲပတ်တာရက်နာတဲ့အလုပ်တွေပြန်လဲပတ်တာအလုတ်လျှောက်တာအင်တာဗျူးဖြေတာ CV ဖောင်တန်တာမျိုးတွေအလုံးမဲ့ဆောင်ရွက်လို့ကောင်းတာပေါ့ဗျာအဝတ်ချုပ်တဲ့ကိစ္စမျိုးတွေအဝတ်စားဖက်ရှင်ဒီဇိုင်းနဲ့ပတ်သက်တဲ့ကိစ္စမျိုးတွေစားသောက်ကုန်နဲ့ပတ်သက်တဲ့ကိစ္စမျိုးတွေလက်မှုပညာနော်ကိုယ့်ရဲ့လက်မှုပညာကိုအခြေခံပြီးလုပ်ရတဲ့အလုပ်မျိုးတွေအဆင်ပြေတိုးတက်နိုင်တာကိုတွေ့ရတယ်ဒီနေ့ကရရသာကြာနေတာဖြစ်တဲ့အတွက်လောကီမင်္ဂလာကိစ္စတွေဖြစ်တဲ့လက်တက်ထိန်းများတာတွေစေစားတာတွေမင်္ဂလာစကားပြောတာတွေအကြီးအကျယ်မင်္ဂလာခန္ဓာရဲ့ဆင်းရဲကျင်းပတာမျိုးတွေနာမည်ပေးကမွန်တက်တွေအလူမင်္ဂလာတွေလုပ်တာမျိုးတွေဆောင်ရွက်လို့ကောင်းတယ်ရတကုန်ကြာနေတာဖြစ်တဲ့အတွက်ဒီနေ့မှာစတင်လိုက်တဲ့စီးပွားရေးလူမှုရေးကျန်းမာရေးပညာရေးနဲ့အလုပ်ကိစ္စရေးအဖျားပြားတွေကလည်းရရှိအောင်မြင်မှုတွေကိုရရှိစေနိုင်ပါတယ်ဒီနေ့မွေးရင်သွင်းငယ်ကအထွန်းအမွားဖြစ်တဲ့ main ဆန်းဖြစ်တဲ့တူရာဒီဘွားဖြစ်ပါတယ်ဒီနေ့မွေးရင်သွင်းငယ်ဒီအနေနဲ့ပျော့ပျော့နေတတ်တယ်တကယ်ဘွားယူပျော့ပျော့နေသေးခဲဆိုပြီးတွေးတာလားเนาะအဲ့တော့စိတ်ညစ်ရရဲ့ကျတို့ခေါင်းထဲမှာမထည့်ဘူးမထည့်တာမဟုတ်ဘူးပြစိတ်ညစ်ရကြုံလာရင်လည်းအဲ့ဒါကိုစိတ်ညစ်ရလောက်တဲ့အနေထားမျိုးမဟုတ်ဘူးလို့တို့ယူဆတယ်ဟိုတိလောက်အောင်စိတ်ညစ်ရတဲ့ကိစ္စမျိုးမှာသူတို့စိတ်ညစ်ရတယ်လို့ထင်တာတော်ယုံဟာလေးထည့်ပြီးခေါင်းထဲမှာမပူပင်နေတဲ့ဟူပြုံပြုံပဲနေတယ်တော်ယုံအခက်ခဲကိုလည်းပြုံပြုံလေးရင်ဆိုင်သွားနိုင်နေကြတဲ့သူတွေအဖြစ်တွေ့ရတယ်အားနေချက်ကအပေါင်းတင်းတိတ်မှတ်တယ်တကူဒီမနေတတ်ဘူးအဖော်နဲ့အပေါင်းထဲမှာဟေးတွားရအောင်လာရအောင်လောက်အောင်ဆိုတဲ့လူမျိုးတွေဒါကြောင့်ပဲပညာရေးကဏ္ဍမှာဟာတငယ်ချင်းတွေကပဲလိုင်းလိုက်လို့ငါအဲ့ဒီလိုင်းလိုက်သွားမယ်ဆိုပြီးဝါသနာနဲ့တငယ်ချင်းနဲ့အရှင်တဲ့နေရာမှာတငယ်ချင်းနောက်ပို့လိုက်ပြီးတော့ကိုမကြိုက်တဲ့မိသားတွေရသွားတာမျိုးတွေဖြစ်တတ်တယ်လို့အိမ်မှာလည်းတူးတယောက်တည်းမွေးရတဲ့လူမျိုးဒီကလေးကတူးသေးတော့ဒါနောက်မရှိတော့ဘူးအထက်မှာလည်းမရှိဘူးအောက်မှာလည်းမရှိတော့ဘူးဆိုရင်ဒီနေ့မွေးရင်းနေကအထီးကျန်ဆန်တဲ့ခဲကိုဟိုခံစားချက်မဲ့တယ်ပေါ့ဗျာအထီးကျန်ဆန်ပြီးတော့အဲ့လူမျိုးဘဝကိုခံစားရတတ်တယ်တကယ်ကိုလွန်လီးဖြစ်သွားတာဖြစ်တဲ့အတွက်အများတန်းသူတို့ကအိမ်မကတ်တော့ဘူးအပြင်ထွက်တယ်သွားတယ်လာတယ်အပေါင်းအသင်းရှိတဲ့နေရာတွေမှာသွားနေတယ်အတူတူဂိမ်းတွေဆော့ကြမယ်အတူတူအချာဖုံးလုံးကန်ကန်မယ်အဲ့လူမျိုးအသင်းအဖွဲ့နဲ့ပဲလှုပ်ချင်တဲ့လူမျိုးတွေအပြည့်တွေ့ရတယ်အားသာချက်အနေနဲ့ဘောမှာစောလင်စွာအောင်မြင်တတ်တယ်တဲ့နော်ကံကြမ္မာကအသက်25နောက်ပိုင်းနေမှာနေရာတစ်ခုခုရနေပြီဒါပေမဲ့အဲ့နေရာကိုမယောင်ရဲပဲနဲ့အမြဲတမ်းပညာကြီးတတ်တူတတ်တူတင်လို့စိတ်တိတ်ပေါ်လာတယ်အသက်25နောက်ပိုင်းမှာနော်ငယ်ရွယ်စမှာအလောက်မပေါ်ငယ်ရွယ်စမှာတင်တော့တင်တယ်အလောက်ကြီးမဟုတ်25နောက်ပိုင်းမှာပညာကြီးတင်နေစိတ်ပေါ်လာတယ်
တင်လို့ရအောင်လဲအချိန်နေငွေတွေကံကဖန်တီးပေးတယ်အဲ့အချိန်မှာပညာဒဂုံရလိုက်တဲ့လူကဟိုးဘက်30 35ကျော်မှာတခြုံနေအောင်မြင်မှုမြင့်မားတဲ့အောင်မြင်မှုတွေရပြီးတော့ဘဝရဲ့ကြီးကျယ်တဲ့အောင်မြင်မှုတွေရနိုင်တယ်ဘွားစားတာရှင်အဖြစ်ထူးထူးခြားခြားတွေ့ရပါတယ်ဒီနေ့အတွက်ညနေမကောင်းတဲ့ရာဟုကာလအမှောင်ညင်တွေကတော့မိုးလွယ်2:48မိနစ်ကနေညနေ4:14မိနစ်ကညဖြစ်တဲ့အချိန်ကာလပဲဖြစ်တယ်ဒီအချိန်ကာလမှာမင်္ဂလာခါပေးတာတွေအရေးကြီးတဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေပြုလုပ်တာတွေဂရိကဝေပြုလုပ်တာမျိုးတွေရှောင်နေကြပါတယ်ဒီနေ့မှာကကျွန်မရဲ့အထောက်အပံ့ကိုရရှိနေတာဒီနေ့ကလေးပို့တဖို့ရာဟုဒီနေ့ဓာတ်တွေကကန်ကောင်းနေပြီကန်ညံ့တွေကကြာပြီနဲ့တင်းလာပါကြာရီသားမိတွေကဆရာသမားတွေကြောင့်ဆင်းကြီးရတယ်လို့တင်းလာသားမိကငွေကုန်ကြေးကြတွေများတတ်ပါတယ်ကံကောင်းဆုံးများကြီးကံသိနေတာအင်္ဂါတောက်ကြစနေဒီမှာအကျက်သွေးအောင်ဆင်းပြအောင်များများပါတယ်ဝယ်စားအသုံးဆောင်တွေကိုအထူးလေးထားဝယ်စင်သုံးဆွဲခြင်းမြေကံကြပါရဲ့များသာပေးခြင်းကိုအထူးပဲရရှိလိမ့်မယ်ဒီမှာခေါင်းနဲ့သားများအားလုံးအတွက်လက်ကြီးနံပါတ်က8ခန်း9ခန်းပဲဖြစ်တယ်ဒီမှာအရေးကြီးကိစ္စတွေရှိတယ်ဆိုရင်တော့ဖျားရှင်ကိုရေတောက်တော်ရေပေါ့ဗျာနော်အဲ့ဒါလေးကတ်ပြီးမှသွားရောက်ပြောဆိုလုပ်ကံမယ်ဆိုတော့ပုံမအဆင်ပြေလွယ်ကိုချောင်းဝင်နိုင်ပါတယ်အညာဆိုးတွေပြည်ပြီးကောင်းကျိုးတွေရရှိခြင်းရေတရာကဖះရှင်ကိုခနောဆံပြုတ်လေးတပွဲဖះကိုကတ်လို့ပြီးတော့လိုရာစစ်တောင်းမှာလောက်ဆွန်တော့တွေးဆဆဲနိုင်မလို့ယုံကြည်ပါရယ်ခနသားပြန်ကောင်းတော့လို့ဆန္ဒပြပြပါပြီးတော့ရှန်စီမျိုး၅ပါးပြီးမှပင်ဝေးနိုင်တဲ့သူတွေဖြစ်ကြပါသေးဗျာပြည့်စက်ကြီးကဒေတာပေရင်ဝန်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MD ဖုန်းနဲ့8998ကိုဒီဒီလို့ပြင်ပို့ပြီးတော့ရယူနိုင်ပါတယ် application ကို download ပြလို့ချင်နေရော Google Play Store ကနေပြီးတော့ install ပြလို့နိုင်ပါတယ်ရှင်ဒေတာကိုအပိနေကြတဲ့ပြည့်စက်တစ်ခုချင်းစီကို Jason 2 ပဲတင်ရှိပါတယ်ရှင်